ကျမနာမရောဒီဇိုင်းနာမဝင်ရှိပါဟုတ်တင်းနေကတော့အခုဖိတ်တော့ဘူးနော်ဟုတ်တင်းတော့တော့မကြသေးဆိုတော့လေဟိုအစ်တင်းနေကောင်းတွေပဲထုတ်ပြထားတာပါတော့ပထမတစ်စုံကကြတော့အပြာရောင်ရင်နောက်ပြီးဒုတိယတစ်စုံကကြတော့အညီဟောင်းတတိယတစ်စုံကကြတော့အသားရောင်ပေါ့ဟာအရင်ဆုံးသူ့ကိုသူ့ရဲ့ body ပြင်ရှိလိုက်တယ်ပေါ့နော်အသူကဆက်စီလေးဆန်နေဆက်စီလေးဆန်တော့သူ့ကိုဘယ်လိုထုတ်ပြတော့စင်စားလိုက်တယ်ပေါ့နော်အဲ့ဒီကောင်တွေပဲချုပ်ပေးလိုက်ပြီးတော့တော့ချုပ်ပေးထားတာဟုတ်တင်းနှင်းကတော့တင်းနှင်းလိုက်တာကတော့အများအကလည်းနှင်းရွက်တည်တာလည်းမအိမ်နဘကတော့စိတ်တမန်ကတက်ပါဟုတ်ဒီစင်ပါလာမှာထဲမဖြစ်ရှင်မြေကစားရတဲ့ကျမရဲ့ဝယ်စုံကိုလည်းအားပေးကြပါအောင်လို့ဒီနေ့ photo shooting ကကြတော့ဟိုနောပုံမှန်ရိုက်နေကြပုံစံမျိုးတော့မဟုတ်တော့ဘူးပေါ့နော်ဟုတ်လွန်ခဲ့တော့ကကြတော့အဲ့လို evening gown လေးတွေအဲ့လို evening dress လေးတွေဝတ်တာများတယ်အခုနောက်ပိုင်းကျတော့နောဟိုအဲ့လိုပုံစံမျိုးနဲ့ဟိုမတွေ့ရတာတော်တော်ကြာပြီပေါ့နော်ဆိုတော့ဒါဒီနေ့ကပထမဆုံးပြန်ရိုက်တာ evening gown နဲ့ဆိုဘာဖြစ်ပြော evening gown နဲ့ရိုက်မယ်ဆိုရင်တော့မှတချို့တွေတချို့ gown နဲ့ဆိုရင်လည်းအဲ့လို sexy ဖြစ်ပြီးတော့elegant ဖြစ်တဲ့ပုံစံမျိုးလေးတွေအခုနောက်ပိုင်းရိုက်ဖြစ်တာများတယ်ဒီနေ့ကကျတော့နည်းနည်းဟို main ကလေးဆန်ဆန်လေးပေါ့နော်အာဒီဇိုင်နာမမကလည်းနှောလေးကိုချုပ်ထားပေးတာကနည်းနည်း main ကလေးဆန်ဆန်လေးဖြစ်နေတဲ့အချိန်ကျတော့ပထမဆုံးတစုံဆိုရင်အပြာရောင်လေးအဲ့ဒီအပြာရောင်လေးဆိုရင်အာ main ကလေးဆန်ဆန်လေးဖြစ်နေတဲ့ပြီးတော့ပေါင်လေးခွဲထားတော့ sexy ပုံစံမျိုးလေးဖြစ်နေတယ်ဆိုတော့အဲ့ဒီမှာဟိုနှောလေးပုံမှန်လုပ်နေကြပုံစံမဟုတ်တဲ့နည်းနည်းစပင်ဟဲခရီးရှင်းနေနေတတ်ထည့်ပြီးတော့ပေါ့နော်အာပုံစံလေးနည်းနည်း change ထားတယ်ပေါ့ဒုတိယတစ်စုံကကျတော့အနီရောင်လေးအနီရောင်လေးကျတော့အဲ့လို elegant ဖြစ်ပြီးတော့အဲ့လို smart ဖြစ်တဲ့ပုံစံမျိုးလေးတွားတဲ့အချိန်ကျတော့အဲ့ဒါလေးကစပင်ပုံစံကိုနည်းနည်း strong ပြောင်းလုပ်ထားတယ်အာဟို make up on shark ကနော်လေးကိုဒုတိယ look ဆိုရင်အဲ့လိုပုံစံလေးကိုတော်တော်လေး change ထားပေးပေါ့နော်နောက်ဆုံးတတိယ look ကကျတော့နည်းနည်း cute ပုံစံမျိုး main ကလေးဆန်ဆန်လေးပေါ့fashion magazine ပေါ့เนาะအာနောက်လာထွက်တဲ့အချိန်တိုင်းလည်းအားပေးကြပါဦးပြီးတော့ဒီဇိုင်နာကအမလည်းအများကြီးစူးစမ်းထားတယ်ပြီးတော့ makeup NK Aungsha ကလည်း Nolly ရဲ့ makeup look လေးတွေကိုတခြား fashion shoot တွေနဲ့မတူအောင်တမူထူခြားပြီးတော့သူကအာနော်ကိုနည်းနည်းလေး creation လေးလည်းထည့်ထားတယ်ပို့ပြီးတော့လောက်အောင်လည်းဖန်တီးပေးထားတယ်အားပေးကြပါဦးတော့ခေစုပါ